ထောင်းပြောစေချင်ပါစို့ပစ္စည်းအမကောင်းခြင်းသည်အမျိုးသားကာကွယ်ရေးလုံဆောင်ပေးဆိုတဲ့ကောင်းခြင်းနဲ့ပြန်ပါမယ်ရှင်မြတ်မို့အတွက်အချိန်ကားမနေ့ရတယ်၄မိနစ်ပြည့်လို့ရှင်ဘယ်တစ်ခါတီးမယ်၄မိနစ်ခွဲရလို့ရှင်ဘယ်တစ်ခါပြီးမယ်၅မိနစ်ပြည့်လို့ရှင်ဘယ်တစ်ခါတီးမယ်ကောင်းပါစွာပြည့်စုံနေပါစေစတင်နေပါပြီအားလုံးမင်္ဂလာပါခင်ဗျာတသမအချိန်မြောင်းမြန်မာနိုင်ငံလုံးဆိုင်ရာ
ားလုံးဆရာဆရာမများနဲ့တကွာကျောင်းသားကျောင်းသူများအားလုံးဤပြိုင်ပွဲကြီးတို့လာရောက်အားပေးကြပါတော့မိဘပြည်သူများအားလုံးစိတ်အေးချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမဂရောပြုနှုတ်ခွန်းဆက်သပါရစေခင်ဗျာတအားတော့ဩဘေးစာပြေတာနာဂျေဟိုးစင်ဓမ္မစုတင်တဲ့အကြောင်းမှာယူစင်ကြောင်းလိုက်ဆရာတော့တင် जा ပို့ရှာပေးပါတော့မြန်မာနိုင်ငံလုံးဆိုင်ရာတုဒ္ဒဆောင်နေမှုလို့အလဲလန်းပြတဲ့ဆောင်နေမင်းကိုတပိတကဒရာဓမ္မဘာနာဂရိကဗတ္တနာဝိစိတသာရဘေဝတာဆရာတော်ဘုရားကြီးရေးသားစီရင်အပ်ပါတော့မဟာဘောဓဝင်ကျမ်း၆ရွဲ၈ရုပ်ကိုလေ့လာသင်ယူပြီးဒီပြိုင်ပွဲကြီးကိုလာရောက်ရှင်ပြိုင်နဲ့မောင်စုတရားထုံးမယ်ဖြစ်ပါရယ်ခင်ဗျာတအားကိုပူဇော်ပွင့်ရတဲ့ခေါင်းစဉ်တွေကတော့အမျိုးသားကာကွယ်ရေးလှုပ်ဆောင်ပေးဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါရယ်ခင်ဗျာအမျိုးသားကာကွယ်ရေးဆိုတာကတော့မိမိရဲ့ဆွေမျိုးမိမိပတ်ဝန်းကျင်မိမိမိသားစုမှစပြီးတော့မိမိနိုင်ငံမိမိလူမျိုးစုတစုလုံးရဲ့အကျိုးစီးပွားကိုကာကွယ်ဆောင်ရှောက်ပေးခြင်းပဲဖြစ်ပါရယ်လူရည်လို့ဖြစ်လာရင်ပတ်ဝန်းကျင်နဲ့တင်းကွာမနေလို့မရတဲ့အတွက်ဗုဒ္ဓဘာသာဝင်ကောင်းတယောက်အနေဖြင့်ဗုဒ္ဓရဲ့လမ်းစဉ်ဖြစ်တဲ့လောကတ္တသရိယညတ္တသရိယဗုဒ္ဓတ္တသရိယနဲ့သရိယသုံးပါးကိုကျေဆောင်ခြင်းအားဖြင့်ပွင့်ခြင်းအတွက်မိမိအမျိုးသားအတွက်ကောင်းကျိုးပြုနိုင်တဲ့လူတော်လူကောင်းတရားဖြစ်ဖို့ရန်ကြိုးစားချက်ဆောင်တင်ပါရယ်အမျိုးသားကာဝေးနဲ့ပတ်သက်ပြီးကာကဆက်တော်မှာလာတဲ့ဖျားလောင်းကြီးမင်းအကြောင်းကိုတင်ပြလိုပါရယ်ခင်ဗျာသာရုဂေါတမဖျားလောင်းတော်ဟာပါရမီဖြည့်စင်ကာလတစ်ခုမှာကြီးမင်းဖြစ်ပြီးတော့ကြီးပေါင်း8000ဆိုင်ကတုတ်တန်ကြီးတစ်ခုမှာနေခဲ့ပါရယ်တနေ့တော့ဗန္ဒတိမင်းရဲ့ပြောဟိပုံနာကြီးကမြစ်စစ်ကရေရှိုးပြီးပြန်လာမှာမြို့တကာရဲ့တိုင်ပြားမှာကြီးနှစ်ကောင်နားနေခဲ့ပါရယ်အဲ့ဒီနှစ်ကောင်တွေကတကောင်ကပုံနာရဲ့ဥကောင်ထက်မှာမစင်ဆွတ်ရှောက်ပြရန်အတွက်အားထုတ်ခဲ့ပါတယ်။ဒီခါမှာဟော်ကြီးကဆွေရတော်သူတို့နဲ့ရှင်ပန်းမလို့ဘို့ထိုသူတို့အမျက်ထွက်တည်ရှိတော့ဘီတို့ကရောက်နိုင်ကြောင်ပြောလိုက်တော့လေထိုကြီးကနားမထောင်ပဲမစင်ဆွတ်ရှောက်ခဲ့ပါတယ်။ပုံနာကြီးကလည်းအမျက်ထွက်သည်အမျက်ထွက်သွားပြီးကြီးတို့ပေါ်မှာရှင်ညှို့ခွဲထားလိုက်ပါတော့တယ်။တနည်းတော့ပုံနာကြီးရဲ့ရှင်ညှို့တုံ့ပြန်မှုရန်အတွက်အခွင့်ကြုံလာပါတော့တယ်ခင်ဗျာ။အဲ့ဒါကဘာလဲဆိုရင်မင်းနန်းတော်မှာဆင်နေကိုမိလောင်လာဆိုတဲ့ပြဿနာတစ်ခုပေါ်ပေါက်လာခဲ့ပါတယ်။အဲ့ဒီပြဿနာကြောင့်မင်းကြီးကထိုပုံနာကြီးကိုဆေးကိုတီးပါသလားလို့မိလိုက်တဲ့အခါမှာတော့ပုံနာကြီးကကြီးစီကိုရရန်တင့်ပါတယ်လို့ပြန်လဲရှောက်ထားလိုက်ပါရဲ့မင်းကြီးကလည်းပဲဘာကိုမှမစင်ချင်တော့ပဲကြီးတို့ကိုတက်ပြီးအစီကိုယူခဲ့ဖို့ရန်အတွက်စီခိုင်းလိုက်ပါရဲ့ဒီခါမှာတော့ဖျားလောင်းကြီးမြတ်တကွာအလုံးစုံသောကြီးပေါင်းတို့ကဘေးဒုက္ခရောက်ကုန်ကြတော့တာပေါ့ခင်ဗျာအခုလိုဘေးဒုက္ခရောက်နေတဲ့ဆွေမျိုးတွေကိုပြတင်ဖို့ရန်အတွက်ဖျားလောင်းကြီးမြတ်ဟာရှိဘောအများစွာကဖြည့်ချင်တဲ့ပါရမီပေါင်းကိုဆင်ချင်ပြီးမြတ်တာတရားရှိသွားပြုကရဲဝတ်စွာဖြင့်မင်းကြီးထံသို့ကြီးတို့တွင်အစီမရှိကြောင်းလျှောက်တင်ပါရယ်ဆက်လက်ပြီးတော့မင်းကြီးအားလည်းပဲအဂိတ်တရားမလိုက်စားဖို့မင်းကြီးတရားနဲ့ညှိအုပ်ချုပ်ဖို့အတွက်ဆုံးမခဲ့ပါရယ်မင်းကြီးအားလည်းပဲဖျားလောင်းကြီးမင်းရဲ့ဆုံးမစကားနဲ့အညီလိုက်နာပြီးတော့ဖျားလောင်းကြီးမင်းရဲ့ဆွေမျိုးတွေနဲ့အတူအလုံးစုံသောတတ္တဝါအပေါင်းတို့အားဘေးမဲ့ပြေးလိုက်ပါတော့ရယ်ဒီဆက်တမဆွေဖြင့်မစင်ဆွတ်ချလိုက်တဲ့ကြီးအားဘုရင်ရဲ့ပြောရမယ့်ပုံနာကြီးကတော့မှမကြောက်မရွံ့မဲရန်စလိုက်တာဟာမိမိတမျိုးသားလုံးအတွက်အနေအကိုဖိတ်ခေါ်လိုက်တယ်လို့ပါပဲခင်ဗျာထိုကဲ့သို့သောအနေအကိုဖိတ်ခေါ်မဲ့သူဖြစ်စေရန်အတွက်သားတို့ဒီလည်းပဲနေစဉ်ပေါ်မှာကြိုးကြောင်းဆင်ခြင်မှုရှိရှိနဲ့နေထိုင်သွားဖို့ရန်အတွက်လိုအပ်ပါတယ်မျိုးသားရဲ့အတွက်အနေမဲ့သူဖြစ်စေပဲတခြားတဲ့နေရာမှာအကာအကွယ်ကူညီပေးနိုင်မဲ့သူဖြစ်စေရန်အတွက်ကြိုးစားအထောက်အထားတင်ပါတယ်ဖခင်လောင်းဒီလည်းပဲမိမိရဲ့စင်မရီအတွက်ကိုအတက်ကိုဆွန့်လို့ပြီးပါနေပါဆင်ခြင်ကာကွယ်ပေးခဲ့ပါတယ်ဒီကိစ္စဟာအရန်ကိုစံနမူနာယူထိုက်တဲ့အရာတစ်ခုပဲဖြစ်ပါတယ်။ဖျားလိုက်စံနမူနာအတူယူပြီးဒါတို့ဒီလည်းပဲမြူသားကာဝေးကြီးကိုလှုပ်ဆောင်သွားပြရန်အတွက်ဆရာစောကြီးရေးသားခဲ့တဲ့ကြပြလေးတစ်ပုံနဲ့ညီကိုရှုပ်ရှင်ပါရယ်။အော်လူပြည်လောကလူဘဝကအိုရနာရတရားအုံးကြီးဖလန်ပေတီတီတို့တပီကတင်တည်သွားသောတင်ဖွားသောမြေတင်တို့မြေတီရှေတို့မြေကြံကောင်းသည်ဤတင်းမြူသားစာစကားလည်းជីဘွားတို့မြေကြံကောင်းသည်ဤတေဦးရှာ၍အမျှဝေဟာစေတီတာနှင့်တစ္ဆာရောင်ရံတဆောင်ဤပြောင်းလျက်ဝင်းလျက်ကျန်းစီသတိဦးဖြစ်ပါသည်အားလုံးကိုကျေးဇူးတင်ပါတယ်